အခြေတင်းနာတဲ့နေ့ပြန်စကာလုံးနေကအတင်းကောင်းဆောင်မက်ဆီဟာအီကွေဒေါ်တင်းတဲ့ကစားမင်းကိုပါအမေရိကဖလားကွာသားဖိုင်နယ်ပွဲစဉ်မှာပါဝင်နိုင်ဖို့မသေးကြဘူးလို့ပြောလိုက်ပါတယ်စကာလုံးနေကကျွန်တော်တို့နိုင်ရီအနေနဲ့ကြာလေ့ကျင့်မှုပြုလုပ်ပြီးမှဒါကိုဆုံးဖြတ်သွားမှာပါနောက်တစ်ရက်ကအမြဲတမ်းပိုကောင်းပါတယ်ကျွန်တော်တို့ဟာလေ့ကျင့်ရေးကွင်းမှာရရှိခဲ့တဲ့တုံးမြတ်မှုတွေအပေါ
ားတွေနဲ့တွေ့ဆုံချိန်မှာပြောခဲ့တာပါမက်ဆီယာချီနီအသင်းနဲ့ပွဲမှာရရှိခဲ့တယ်တကောက်ကြောထန်ရာကြောင့်ပီရူးအသင်းနဲ့အုပ်စုနောက်ဆုံးပွဲစဉ်မှာအာဂျင်တီးနားအသင်းအတွက်မပါဝင်နိုင်ခဲ့ပါဘူးမက်ဆီဟာအာဂျင်တီးနားအသင်းအတွက်လေ့ကျင့်ခန်းအစီအစဉ်တွေမှာပြန်လည်ပါဝင်ခဲ့ပေမဲ့နီးပြတ်စကာနိုနီကသူဟာမက်ဆီနဲ့စကားပြောဆိုမှုတွေပြုလုပ်ပြီးရင်သူကစားနိုင်မယ့်အခြေအနေနဲ့ပတ်သက်ပြီးဆုံးဖြတ်မယ်လို့လည်းပြောခဲ့ပါတယ်အာဂျင်တီးနားအသင်းဟာပြီးခဲ့တဲ့မက်ဆလာကအီဂွေရောအသင်းနဲ့ခြေစမ်းပွဲကစားခဲ့ပြီးတကူးကူးမရှိတဲ့အနိုင်ရရှိခဲ့တာပါအာဂျင်တီးနားအသင်းနီးပြတ်စကာနိုနီကအီဂွေရောအသင်းဟာကိုပါအမေရိကရဲ့အကောင်းဆုံးအသင်းတွေကတသင်းဖြစ်တာကြောင့်အကောင်းဆုံးလှုပ်ဆောင်မှုလိုတယ်လို့ပြောခဲ့ပါတယ်စကာနိုနီကဒီပွဲကခြေစမ်းပွဲရလတ်နဲ့တက်ဆိုင်မှုမရှိပါဘူးမတူညီတဲ့ကစားသမားတွေနဲ့လုံးဝခြားနားတဲ့ပွဲတစ်ပွဲပါပွဲတိုင်းမှာသူ့ကိုယ်ပိုင်ဇလန်းတွေရှိပါတယ်ကျွန်တော်တို့ကတော့ကစားနေကြပုံစံအတိုင်းပဲကစားသွားမှာပါအီဂွေရောအသင်းဟာကစားသမားကောင်းနေနီးပြကောင်းနေရှိပြီးပြိုင်ပွဲရဲ့အကောင်းဆုံးအသင်းတွေကတသင်းပါသူတို့ဟာချန်ပီယံဆုကိုစိန်ခေါ်နိုင်ဖို့အခွင့်အရေးရှိပါတယ်လို့ပြောခဲ့တာပါအာဂျင်တီးနားနဲ့အီကွေဒေါ်အသင်းတို့ရဲ့ကိုပါအမေရိကဖလားကွာတာဖိုင်နယ်ပွဲစဉ်ကိုဇူလိုင်5ရက်မှာရှင်ပြိုင်သွားမှာဖြစ်ပါတယ်